မင်္ဂလာပါရှင်ဘူတောင်း KAI မှာကကြံလွတ်လည်ရေးတက်မတော် KAI ကဘိန်ခေအေကတရားနှိပါဖျက်စီလိုက်ပါရယ်ကင်းနီပင်နယ်မှာတော့တက်ကရူဝန်တန်းလို့ခေါ်တဲ့30တန်းဖြီစုတူတထောင်မပြေပါဘူးအမျိုးသမီးနဲ့ကလေးငယ်တွေကိုကောက်ွယ်ဆောင်းလျှောက်တဲ့ဥပဒေဤဥပဒေလှုံထုံလှုံနီတွေပြ đàn ဖို့ကင်းနီအမျိုးသမီးတွေကတောင်းဆိုလိုက်ပါရယ် ဘူရောင်းခေယအတွင်းရှိစစ်ကောက်စီတပ်နယ်မြေနဲ့နီးတဲ့နေရာတွေမှာစိုက်ပျိုးထားတဲ့ဘိန်ခင်းအေကတရနေပါကိုကချင်လွတ်လပ်ရေးအဖွဲ့ KYAO KYAE ကဖျက်ဆီးနိုင်ခဲ့တယ်လို့ KYAO KYAE တာဝန်ရှိသူတွေကပြောပါပါတယ်။ဒီအကြောင်းကိုအာဂိုက်ကတင်ဆက်ပေးထားပါသေးတယ်။ ဒါတ <laughs> <ality> ော့ okay ဂျိုင်းသေးစိုက်ပြူချားတဲ့ဘင်ကင်းတွေကိုအခုနှစ်ဖေဖော်ဝါရီလကုန်မှရှင်းလင်းဖြစ်စနေနေခါဖြစ်တယ်လို့ပြီးဆိုင်ခင်းရှင်းလင်းတဲ့လုပ်ငန်းစီမပာဝန်ခေတူခေအော်အရာရှိတယောက်ကအခုလိုပြောပါတယ်။ဆလမ်ချက်စန်းနပေါနဲ့တဲ့ကိုယာမျောချစနေ နေ anyway, time, ာက like so ်ရှိအချိန်ကြီးက KI နဲ့နီးစက်တဲ့နေရာတွေမှာလှုပ်ခွေရှိတဲ့အတွက်ပူတောင်နဲ့နီးတဲ့နေရာစစ်ကောက်စီတက်နံမြေနဲ့နီးတဲ့နေရာတွေမှာတော်တော်များများစိုက်ပြိုးနေကြတာကိုတွေ့ရတယ်။ပြီးတော့စစ်ကောက်စီတွေဘက်ကလည်းကျွန်တော်တို့ဒီဘိန်းတိုက်ဖြတ်ရေလှောရှားလာတဲ့ဆိုးတဲ့ဒတင်ချားတဲ့အခါမှာစစ်ရီအချိန်တွေလည်းလှောရှားလာတာကိုတွေ့ရတယ်။ပြောရမယ်ဆိုရင်ဒီဘိန်း site ခင်းတွေကိုသူတို့ကောက်ွယ်ပြေးတဲ့သဘောဖြစ်နေတယ်ဗော။ ဒီကိတဲ့ဖေဗျာရီလအတွင်းကေအော်အစိုးရရဲ့ညွန်ချမှုနဲ့ကချင်လူထုမွေ့ဆေးတိုက်ဖြစ်ရေးကော်မတီပတ်စတ်နဲ့နေခံကော်မတီတွေပူးပေါင်းကာဦးတအုခရံအတီးရှိဗီဆိုက်ခင်းတွေအနက်ဧကတရားနေပါးကိုရှလင်းဖြစ်စည်းခဲ့တာဖြစ်ပါတယ် စီအာနာမတင်းခင်ကလေးကကချင်ပီနေအတွေ့မုန်းရင်ဆေးဝါးရောင်းဝယ်သုံးစွဲမှုလုံးကတခြားပီနေနဲ့တိုင်းတွေချက်မြင့်တက်ခဲ့ပေမယ့်လေအခုအာနာတိန်ပြီးနောက်ပူပြီးဆူရနေတယ်လို့ဒေရခန်လူရပြောပါတယ် အတက်စင်းနစ်ကြုံကျင်ကလေးငယ်រីအမျိုးသမီးរីအပြင်အမျိုးသားလူငယ်လူနတ်လူကြီးပိုင်းတွေအားလုံးတုံးဆွေးနေကြပြီးလူဦးရေအယောက်တရာမှအယောက်၈၀ကြာကငွေရေးကြေးရေးတုံးဆွေးနေကြလေလို့ဆိုပါလေအတီးကဘင်းဖြူတုံးဆွေးမှုအဖူးမြင့်တက်လာတာကြောင့်အခုလိုတတ်နိုင်သလောက်ဘင်းခင်းတွေကိုလက်လံဖြစ်စည်းနေရလားလို့ခေယောတောင်ရှိသူကပြောပါလေ basic insight ပြောတာကစစ်ကောက်စီအာနာသိင်းပြီးနပိုင်းမှာပုံပုံများပြားလာတာကိုတွေ့ရတယ်။ဘုရားဥ္စမရာဘုမြစ်ချနာလမ်းမကြီးကနေများသောအားဖြင့်တော့ဆွန်ပီယန်လမ်းမကြီးကနေလဲကြီးလိုက်ရင်ဘိန်းဆိုင်ခင်းတွေပဲတွေ့ရတယ်။တချို့တွေဆိုရင်အင်ချန်အတွင်းမှတော့ဆိုက်ကြတဲ့တွေရှိတယ်။ ဖေဖော်ဝါရီလအတွင်းဖြစ်ရှိနိုင်ခဲ့တဲ့ပူတာအိုခီယံအတွင်းကဘီးဆိုင်ခင်းပင်ရှင်တွေအတွက်တော့အစားထိုးတည်နာအနေနဲ့ငုံကြီးစီထုတ်တဲ့ငုံကြီးမျိုးနဲ့အလူမီနီယံကိုထုတ်ပေးခဲ့တယ်လို့အမွေတိုက်ဖြစ်ရင်းလို့ငါမှပါဝင်တူရပြိုးပါတယ် အခု2023ခုနှစ်အတွင်းပို့တောက်အိုခရိုင်ထဲ၌လုံရှာယတောင်ဂျာဆွမ်ပီယန်ဒေတာတို့မှပြီးစိုက်ပြမှုတွင်မြင့်တက်နေပြီးဒီနှစ်အစောပိုင်းကတနိုင်းဒေတာနဲ့ဆွမ်ပရာပုမ်ဒေတာအတွင်းရှိပြီးစိုက်ခင်းတွေကိုလည်း KAO ကအဖြစ်စီးခေပါသေးတယ်။ GNB မှာ2022နဲ့2023ခုနှစ်တက်ကရိုဝန်တန်းဆောင်ဝွဲကိုဝင်ရောက်ဖြည့်ဆို့ဖို့စေရင်တွင်ထားသူကျောင်းသူကျောင်းသားဥယျာတစ်ထောင်နီးပါးရှိတယ်လို့သိရပါတယ်။ စကောက်စီလောက်ခံပညာရေးဝင့်ကြီးဌာနကနေမတ်စလာ6ရက်နေ့ကနေ16ရက်နေ့အထိတက်ကြွဝန်တန်းဆောင်ပွဲကျင်းပမှာဖြစ်ပါရယ်။စာစစ်ဌာန၄ခုရှိပြီးလွိုက်ကိုပိုလတ်ခဲဖားဆောင်မေဆက်မြို့တွေဖြစ်တယ်လို့သိရပါရယ်။စာစစ်ဌာနရှိတဲ့မြို့နယ်တွေဟာစကောက်စီအုတ်ချုပ်ရေးရန်တရာတွေလေပတ်နေတဲ့မြို့နယ်တွေဖြစ်ပြီးလက်ရှိအချိန်ထိစိတ်ရည်ပြင်းထန်နေတဲ့ဒီမို့ဆို၊ဖရုဆိုမြို့နယ်တို့ပါဝင်ခြင်းမရှိပါဘူး။ ၂၀၂၁-၂၀၂၂ပညာသင်နှစ်မှာတော့ကင်းဒီပီမှာဝင်ရောက်ဖြေဆိုသူ995ဦးရှိတဲ့အနက်အောင်မြင်သူ122ဦးရှိခဲ့ပြီးတိုင်းငံကလုံးအတိုင်းတာနဲ့အောင်ချက်အနေဆုံးဖြစ်ပါရယ်ဒီသတင်းကိုကဏ္ဍယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါရယ်ရေမြုပ်နဲ့လမ်းပိုင်းမြုပ်မှာဒေတာခံချက်လုပ်တာတွေနဲ့လမ်းတော်လန်းလာတွေမှာကြာခဏမြေမြုပ်မိုင်းတွေနေမီတာကြောင့်ချက်လုပ်သားတို့ချုပ်အလုပ်မသွားရသေးပဲဖြစ်နေတယ်လို့လမ်းမိုင်းမြုပ်ဒေတာခံတွေကပြောပါရယ် အထက်အာဖြစ်လမိုင်းမြို့ဘေးကလွဲရွာကျူတရာချောင်းအနားမှာအခုနှစ်ပထမနလအတွင်းမှာပဲ၄ချိန်လောက်မိုင်းနေမိတဲ့ဖြစ်ရက်တွေကြောင့်အနီးတဝိုက်ကချမ်းတွေစီအတွာလာမလို့ရေတော့ဘူးလို့လမိုင်းမြို့ဒိတာခန့်တယောက်ကပြောပါရတယ်။မိုင်းပေါက်ွဲမှုဖြစ်ပေါ်တဲ့နေရာတွေဟာအရက်တာပီတူတွေလောက်ကင်ရှားတောက်တဲ့နေရာတွေဖြစ်တာကြောင့်မိုင်းအတုံးပြူတာတွေမလို့ဆစ်ချင်းဘူးလို့လည်းအဲ့ဒီလမိုင်းဒိတာခန့်ကစပြောပါရတယ်။မိုင်းနေမိတဲ့တူတွေက ကျေရာပြည့်စံတရားတွေမိုင်းစာတိမှန်တဲ့တရားတွေရရှိခဲ့ကြပါတယ်။တရားရတဲ့သူတွေရဲ့စေကုသ္တစေအတွက်ဘေအဖွတ်စည်းကမှတာဝန်ယူထောက်ပံ့တာမျိုးမရှိဘူးလို့ရင်းမြွနဲ့မောကနေပရာဟိတာအဖွတ်တာဝန်ရှိသူတယောက်ကပြောပါဗယ်။လမိုင်းရေကားလန်းအရှိချမ်းမှာရှိတဲ့ဘေးကလွဲရွာတဝိုက်ဟာ KNU နဲ့ DKP အဖွတ်တွေကြီးစိုးထားတဲ့နေပြည်တွေဖြစ်ပါတယ်။ အဲ့ဒီနေအနည်းကစက်ကောင်စီတက်စခံ988နဲ့မကြာခဏပြက်ခတ်မှုဖြစ်နေတယ်လို့လည်းသိရပါဗျ။မြေမြုပ်မိုင်းထောင်ထားတာနဲ့ပသက်ပြီးဘယ်အဖွဲ့စည်းကမှလှုပ်ဆောင်ထားတယ်ဆိုတာကိုထုတ်ပြန်ထားတာမရှိသေးပါဘူး။ဒီသတင်းကိုလွတ်လပ်တော်မွန်းတည်အင်ဂျင်စီကဖေးပို့ထားတာဖြစ်ပါတယ်။၂၀23ခုနှစ်မတ်လရှင်းရနေ့မှာကြာရောက်တဲ့အပိပိစိုင်းရအမျိုးသမီးများနေကို လတ်ရှိနိုင်ငံရဲ့အခြေအနေကြောင့်ကြေကြေပြန့်ပြန့်မကျင်းပနိုင်ခဲ့ဘူးလို့မြန်မာအမျိုးသမီးများတမက BWU ကပြောပါ ရှင်တွေတို့ကအမျိုးသမီးအဖွက်စည်းတွေဟာမြို့ကြီးပြကြီးပေါ်မှာလှုပ်တဲ့လှောက်ရှားမှုတွေအပြင်ခြေရွာတွေထဲအထိစင်းပြီးဟောပြုပ်ပွဲတွေအလောက်ရုံစုနေပွဲတွေအထိမဲနေမှာအခမ်းအနားတွေနဲ့စစ်စစ်ကကကျင်းပခဲ့ပြီမဲ့အခုနှစ်မှာတော့စစ်ပေးရဆူဂျိုးတွေလက်ရှိနိုင်ငံရဲ့အချင်းတွေကြအချင်းချုံပဲကျင်းပခဲ့ရတယ်လို့အမျိုးသမီးခေါဆောင်တွေကပြောပါရတယ် ကျမတို့ပြစ်မှတ်ထားတဲ့နေရာတော်တော်များများမှာတိုက်ပွဲဖြစ်နေတာကြောင့်မလို့ဖြစ်တယ်ပေါ့နော်။ဥပမာဆိုရင်ကျမတို့မြန်မာအမျိုးသမီးတက်မကအနေနဲ့ဆိုရင်တော့အာဒီကျမတို့ပြစ်မှတ်ထားတဲ့နေရာဖြစ်တဲ့ဒီဂရီနီလိုမျိုးနေရာတွေမှာဆိုတိုက်ပွဲတွေအများကြီးဖြစ်တယ်။ပြည်ပြန့်တဲ့ဒီပဲခူးမှာဆိုလို့ရှိရင်လည်းတိုက်ပွဲဖြစ်တာပေါ့နော်။ကျမတို့ပြစ်မှတ်ထားတဲ့နေရာမှာကာဒီတိုက်ပွဲဖြစ်နေတာရှိတယ်။ပြီးတော့တချို့တိုက်ပွဲမဖြစ်တော့လဲပေါ့နော်။အေရဝတီလိုနေရာမျိုးမှာဆိုရင်ကျမတို့ရဲ့အာဒီ local organizer တွေအမျိုးသမီးအများစုကအာဒီဒီအမျိုးသမီးတွေကိုသစုသစီရဲ့ခေါ်ပြီးတော့အခုအခမ်းအနားပုံစံ လူကျပ <aunque S 2> <me> ်ပါနိုင်ဖို့စုစည်းဟောပြောနိုင်ဖို့ကလုံခြုံရေးကဘလို့မှမဖြစ်နိုင်တဲ့အခြေအနေကြောင့်မို့ဒီနေ့အခမ်းအနားကိုကျမတို့မြည်ပြန်ပါကျပ်ပါနိုင်ဖို့တွက်ကကျမတို့သက်ဆိုင်ခုဖြစ်တာပေါ့နော်တအပြင်စစ်အုပ်ချုပ်ရေးမာရှယ်လိုကြညာထားတာကလည်းဒီလိုလူစုလူဝေးနဲ့အခမ်းအနားအစီအစဉ်တွေလှုပ်ဖို့ဆိုတာမဖြစ်နိုင်ဘူးလို့ပြောပါရယ်နောက်ထပ်အကြောင်းရင်းတစ်ခုကတော့စစ်ဆောင်စခန်းတွေကို ရောက်နေတဲ့တူတွေကလည်းလုံခြုံမှုမရှိသလိုတိုက်ပွဲတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကအမြဲဖြစ်နေတဲ့အတွက်တနေရာကနေတနေရာပြောင်းရရတဲ့ကိစ္စတွေကလည်းအခမ်းအနားတစ်ခုခုလုပ်ဖို့အတွက်အဟန့်အတားဖြစ်စေတယ်လို့ဆိုပါရစေ။ထိုင်းနိုင်ငံချင်းမိုင်မြို့မှာတော့အမျိုးသမီးအကြီးတက်ကြွလှရှားတူတွေကအပီပီဆိုင်ရာအမျိုးသမီးများရဲ့အခမ်းအနားကိုကျင်းပခဲ့ကြပါတယ်။ สวรามีตมีเดียดีเงงชันยแต่ยามีาตาเยงต้มยูรี้เงงชันมูแต่ยามยาตามูลงชงมูกุทุตพิเชียงช่องในดากาเซตพิเดบนอานาติงเซตพิเดสาดีรูพิดในดากาอูเมยจะมาดูเดมดีปพืยเดมาเีป้านายบุเมีตมีเด็กอ่ะงพักขันเนีดดีสนาเยขามาผูลงในพยตนาในยินสังจงตวเนียเดเจ้ายมวนี่เนียเดดาเกงลงเย่จะมาดูเยดีอ่เจ้าเจ้ายีนบอเนาะยีนเมีกจะมาดูเปียงจีเมสโลชินเยดานาติงแล้วเดนออกไ น้องสาวไอ้จ้ําแฟมูรี่อะแลจู้หลุดเนี่ยอะแลจ้ําแฟสิตัดโกตัยอานาตึงทันแดสิตัดโกตัยงะจู้หลุดเนี่ยผิดเเ่บเนาะสรุปแล้วดิโลจู้หลุดเนี่ยดิยะอแหมยะตั้นนี่พู้ตวยบ่ยะตั้นตอพู้ตวยดีสิตัดยายอตาวะอยู่มูตาวงคามูโคจมารูอะเมียนโซกองเทเผาะพู้หลุดเเ่อะดามะเบะตูลูยะตาวออยู่มูตาวงคามูโคจมารูอะเมียนโซกองเทเผาะในมะเบะจมารูอะเมียวทมี้ดิยิงเชิงเยหลงช่งเยโอมารูอย่าชิมาผิดเเ่บเนาะ စပရဲ့စ so so ູ um e ui, ema, ້က um ok ja ြ e ne, ေ ai, ema, ာင um e ် a, ay းအထည်နှဆောင်ကတော့အမျိုးသမီးနဲ့ကလေးငယ်တွေဖြစ်ပြီးအဲ့ဒီအဲဒီမှာမတန်ဆွမ်းအမျိုးသမီးတွေဟာလည်းတခြားသူတွေထက်ကြီးမားခက်ခဲတဲ့ဒုက္ခဆင်းခွမှုတွေကိုပိုမိုကြုံတွေ့နေရတယ်လို့ဘီဒီဝယူကထောက်ပြထားပါတယ်။ဒီလိုအခက်အခဲတွေကြားထဲကစစ်ဆောင်သကန်းထဲနဲ့တောတောင်တွေထဲဘုံခုချင်းတွေထဲမှာအမျိုးသမီးနဲ့ကလေးငယ်တွေအစဉ်ပြေသလိုအတက်ဆက်ရှင်တန်းနေထိုင်နေကြရတာဖြစ်ပါတယ်။ အမျိုးသမီးတွေနဲ့ကလေးသူငယ်တွေအပေါ်အကြမ်းဖက်မှုတွေဖြစ်ပေါ်လာရင်တုပ်ပြယ်ဆောင်ရပြေးနိုင်တဲ့ရန်တရားတွေဥပဒေ၊ဤဥပဒေတွေကိုအမြင့်ဆုံးပြည်ထောင်ပေးဖို့ကင်းနီပီအမျိုးသမီးအင်အားစုကတောင်းဆိုလိုက်ပါတယ်။အပီပီဆိုင်ရာအမျိုးသမီးများအနေနဲ့တိုက်ဆိုင်ပြီးဘာကြောင့်ဒီလိုတောင်းဆိုရတာလဲကိုဆိုးပွဲကတင်ဆက်ပေးထားပါတယ်။ပြီးပီဆိုင်ရာအမျိုးသမီးများနေမှာကင်းနီပီအမျိုးသမီးအင်အားစုက கிரேனி ပြီ ਨੇ အတိုင်မီကကောင်စီ KSCC ကိုထုတ်ပြန်တောင်းဆိုလိုက်တာဖြစ်တယ်လို့ கிரே နီအမျိုးသမီး COKW ကိုအတွင်းမူနဲ့မော်ပရီးမားကအခုလိုပြောပါတယ် ဒီလက်ရှိ கிரினி ပြည်နယ်မှာဆိုလို့ရှိရင်တော့အမြင့်ဆုံးတော့ கிர ီနင်းတပ်ပိခါကောက်စီဖြစ်တယ်ပေါ့เนาะဆိုတော့ဒီ கிர ီနီပြည်နယ်ရဲ့အမျိုးသမီးအတွင်နဲ့အကလေးတွေရဲ့အကာအွယ်ပေးမှုပြလို့ရှိခြင်းဘီဘီတန်းဖဲမှုလိုမျိုးဖြစ်လာရင်တော့ထောက်ပံ့ဆောက်ရွယ်ပေးနိုင်တဲ့ရန်တရားတွေဖြည့်ဆည်းပေးဖို့အတွဲဥပဒေနိပဒေတွေအများဆုံးထောက်ပံ့ပေးဖို့အတွဲပေါ့เนาะပြတ်ထားပေးဖို့အတွဲလဲကျွန်တော်တို့တောင်းဆိုရတယ်လေပါတယ် အ திக တောင်းဆိုရတဲ့အကြောင်းရင်းတွေနဲ့ပတ်သက်ပြီးမော်ဖရီယာကအခုလိုဆက်ပြောပါရစေ။ကျမတို့ပြည်နယ် ကိုကချမကူဖန်တီတဲ့ပုံစံမျိုးနဲ့တော့နေတယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒါတွေကိုတရားရေးရတော့ရှိတယ်ဆိုပြီးမဲတဲ့အကောင့်ထဲဖို့ရတဲ့နေရာမှာလည်းနေအားနေနေတည်တော့တရားရေးကိုလည်းမြ мян လေးအကောင့်ထဲဖို့နိုင်ဖို့အတွဲထုထတိဒီကြကာလမှဆိုရင်ဥမာ GBB case လိုမျိုးအာပြလို့ရှိရလူခွေရချုပ်ဖောက်လိုဟာမျိုးဆိုလို့ရှိရင်ကျုပ်လူသူတွေကိုထိထိရောက်နေအပိပိအေးယူတဲ့ပါးတွေက တေးပြီးတော့မှအရှိမေရောက်နိုင်သေးဘူးပေါ့နော်ဆိုတော့ဟိုအဲ့ဒီဟာလေးကိုချွတ်လို့ခွေပေးထားတဲ့လိုမျိုးဖြစ်နေတော့ပို့ပြီးတော့မှအာကောက်ဖို့အတွဲကျွန်တော်တို့အဲ့ဒီချက်အောင်တောင်းဆိုတာဖြစ်ပါတယ်ပေါ့ဒါအပြင်ကန္ဓာတီတီမှပါဝင်လှူရှာနေတဲ့အမျိုးသမီးဃောဆောင်လေးကိုအတိမပြမြင့်တင်ပေးရုံသာမကကြံရှိနေတဲ့အမျိုးသမီးတွေကိုလည်းဆက်ပြီးနေရပေးဖို့တောင်းဆိုတယ်လို့ခရနီပြီးအမျိုးသမီးအင်အားစုကဆိုပါတယ် မျိုးသားညို့ရဲ့အစိုးရအအနေနဲ့ကလည်းဒီတရားစီရင်ရန်တရားရုံးကိုတရားမြေပြမှာတိစောက်နိုင်တဲ့ဟာမျိုး ਨੇ ဒီအမျိုးသမီးတွေလက်လန်းမေးတန်ကြနိုင်တဲ့ အခင်ချင်းမျိုးတွေကလည်းအားအနေနေသေးတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့အကြံဖက်ခံရတယ်တရားမျှတမှုရရှိဖို့အတွက်အစင်ခုံမှုတွေအများကြီးလုပ်နေရတာပေါ့နော်အခုဆိုကျူးလွန်တဲ့လူတွေကအကြံဖက်စစ်တပ်အပြင်ဟိုအဒီပြူစောထီးလိုမျိုးဖွဲ့တယ်မျိုးလည်းတလန်လိုဆွတ်ဆွဲပြီးတော့ကျောင်းမဲဟိုဖန်ဆီးတက်ဖြက်တာမျိုးတွေဟိုဒီအမြင်ကက်လို့ပေါ့နော်တမင်တကာကြီးလို့မရလို့ဆိုပြီးလှုပ်တာမျိုးလည်းအဲ့ထက်မှကိုယ်တိုင်ကလည်းအမျိုးသမီးတွေပါတယ်ပြီးရင်ဒီအလိန်ပိုင်းဆိုင်ရာအကြံဖက်မှုလို့ပြောရင်ဒါကအကြံဖက်စစ်တပ်နဲ့ပြူစောထီးတည်တာမှကပဲနဲ့ကကွေရီတက်တီတောင်မှပါဝင်တာမျိုးတွေဒီဒီအရက်သားပြည်သူတွေက ဒီပုံဝင်တဲ့စင်တီမျိုးတွေဖြစ်နေတဲ့ခါကျတော့အဓိကစိန်ခေါ်မှုလို့ပြောရရင်ဒီလုံခြုံရေးလိမ့်ပိုင်းဆိုင်ရာချက်ဖတ်မှုอ่ะလေဟိုအဓိကကြားတဲ့အကြောင်းအရာတစ်ခုတော့ဖြစ်နေတယ်ပေါ့လေ စေဘေချောင်းနေရတဲ့ခရီးနီပြည်သူတွေကိုတီယောက်စွာအကူအညီပေးနိုင်ဖို့အတွက်ဒေသခံအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးအကူအညီပေးဖို့လဲတောင်းဆိုထားပါတယ်စစ်တပ်အနေနဲ့လည်းအမျိုးသမီးဒုနဲ့ကလေးငယ်တွေအပေါ်စေရဆွေးမှုကျွလွမှုတွေကိုအမြန်ဆုံးရပ်တန့်ပြီးကျွလွန့်ခဲ့တဲ့စေရဆွေးမှုတွေကိုတာဝန်ယူမှုတာဝန်ခံမှုရှိဖို့လဲထောက်ပြထားပါတယ် အစစ်စင်ကိုကြိရှုအားပေးနေတဲ့မိဘပြည်တို့ပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မြောကြိရှုကြဖို့တိုက်တွန်းပြီးဒီအပတ်စစင်ကိုရန်နာခွင့်ပြုပါရှင်